မင်္ဂလာပါဗျအားလုံးကိုလည်းဟိုဂါရဝနဲ့ကျွန်တော်နှုတ်ဆက်ပါတယ်ဒါကတောင်းတအောင်ကျွန်တော်ပရိသန္ဓရစကားမကပါဘူးဘာဖြစ်လို့လဲဆိုတော့ဒေါ်လာကြီးကကြာလာတယ်နဲ့အမျှစလုပ်တိုက်ပါတယ်ငရဲမီစားခံပါတယ်လုံဝမှာဟိုမီးပြင်းတိုက်ခံပါတယ်ဒါရွှေစစ်စစ်တွေပဲကြံတဲ့အခြေအနေမျိုးပါအဲ့တော့အခုလိုအခြေအနေမျိုးမှာကိုယ်မှာရှိတဲ့လုံအားဉာဏ်ပညာအားတွေနဲ့ပါနေမြတ်ပါပေးကြတဲ့သူတွေအကုန်လုံးကိုဒါတကယ်ကျေးဇူးတင်ဂုဏ်ယူရဲဆိုတာကိုအရင်ဆုံးပြောချင်တာပါ။အဲဘယ်နည်းနဲ့မဆိုဘူးပေါ့နော်။ငွေအားတစ်ခုလည်းမဟုတ်ပါဘူး။တချို့ကပြောတယ်။ငါတို့တော့ကွာငွေမလှူနိုင်ဘူး။ငွေတွေသိပ်မထောက်ပံ့နိုင်ဘူး။ဒါပေမဲ့ငါတို့ကြားနိုင်တဲ့နည်းနဲ့ပါပြစေဆိုတဲ့လူတွေအကုန်လုံးတက်တယ်ကျွန်တော်ယူရပါတယ်။ဒီနေ့ကအားလုံးလည်းမှတ်မိပါပါ။တိုက်တိုက်ဆိုင်ဆိုင်ပေါ့နော်။ကျွန်တော်တို့ကိုချင်းမီကိုဖြိုးစရာတော်တို့အပါဝင်ပေါ့လေသူတို့ကိုဒီဖက်စစ်တပ်ကရဲရဲဆက်ဆက်ပြုမှုခဲ့တဲ့နှစ်ပတ်လည်နဲ့ဖြစ်နေတယ်အားလုံးလည်းဒါတွေကအမှတ်တရရှိနေမှာပါနာမည်ထင်ရှားသည်ဖြစ်စေမထင်ရှားသည်ဖြစ်စေအညတရပြည်သူတွေကိုကျွန်တော်တို့ကပို့ပြီးတော့တောင်မှဟိုအတိအမှတ်ပြုရမှာပါသူတို့လူမသိသူမသိတော်၎င်းလူသိတော်ညာအသက်နဲ့ခန္ဓာကိုပေးလိုက်ရတဲ့ကျွန်တော်တို့ရဲ့သူရဲကောင်းတွေကိုလည်းအမှတ်တရဖြစ်နေတယ်နှစ်ပတ်လည်ဆိုတော့နော်အဲ့ဒီလိုပဲဗျကျွန်တော်တို့မရေမတွက်နိုင်တဲ့အားလုံးပေါ့လမ်းမပေါ်မှာဆက်ပြီးတော့အများတွက်တဲ့ခိုင်ခါအဆပေါ့လေကျွန်တော်တို့အားလုံးကိုလည်းဟိုတံပိုးထားပြီးတော့ဒီနေရာမှာတိုင်တယ်ပြီးတော့လည်းပြောကျင်တယ်သူတို့ပေးစားခဲ့တာတွေနဲ့တန်းအောင်ကျွန်တော်တို့အခုပေါ့ကဘာကြီးရဲ့ဘယ်နေရာကိုရောက်နေရောက်နေပေါ့ကျွန်တော်အငြင်းအမ်းပြောပါတယ်ဟိုအားလုံးကတပင်နေကပါအပွင့်ပန်းပွင့်တဲ့အလုပ်ကိုရိုးတံကလုပ်မယ်တကယ်မြေပြင်မှာတော်လန်ရေးတပ်သားတွေတော်လန်ရေးတပ်ဖွဲ့တွေကနေပြီးတော့အောင်ပွဲကိုယူပြလိမ့်မယ်ကြံတဲ့သူတွေကတော့ကိုယ်တိုင်မြေပြင်ဆေးမတိုက်နိုင်လဲထောက်ဖို့တပ်သားတွေဟာဝါရဖြန့်ချီနဲ့စိတ်ဓာတ်စစ်စစ်ရဲမှာတိုက်ကြတဲ့သူတွေဘာနာရေးမှာကုတဲ့လူတွေနောက်တော့ကနိုင်ငံတကာအတွက်ထိုးဖောက်ပြီးတော့တန်တမာရေးမှအောင်ဝဲရအောင်ကြိုးစားတဲ့သူတွေစသဖြင့်ပေါ့အဲ့ဒါတွေအားလုံးဟာလေအင်အားတွေပါအဲ့တော့အမြင့်ကအမြင့်အလုပ်ကိုလုပ်ကြမှာပဲကျွန်တော်တို့မြေသားနဲ့နဲ့မှာရေရှာထွက်နေကြတယ်ဒီအမြင့်တွေကမမြင်ရဘူးဒါပေမဲ့ဒီအပင်ဒီပန်းနေပွင့်ထန်အောင်ဒီလိုပဲတိရွတ်အလုပ်ကိုလည်းတိရွတ်လုပ်ကြမှာပဲနေပူခံလည်းအစာချက်နေကြမှာဒီတံမိုးတွေနဲ့ပေါင်းပြီးတော့သွားနေတာတကယ်လဲအားလုံးအသိပါကဘာမှာဘယ်တော့ခါကမှမရှိခဲ့ဘူးတဲ့ဒေါ်လာရင်းမျိုးပါဒါနီးပညာနဲ့ပေါင်းဆက်တယ်တကဘာလုံးမှရောက်နေတဲ့ဟောဒီအမိမိကမွေးလိုက်တဲ့သားသမီးတွေကတခဲနဲ့ပါဝင်နေကြတာသူအားလုံးတံမိုးရှိတယ်ကိုယ်စီရှိတယ်ဒီကမ်ပိန်းကိုလုပ်မယ်ဆိုတဲ့အခါကျတော့ကိုပေါ့အပါဝင်ပေါ့ဗျာအဲ့ဒီပကိုးဒေသရိုးမတဝိုက်ကိုတောင်းယူကြမယ်တော်ဝင်လက်တွေလဲယူနေကြတဲ့ဒီပြည်ရေးဝင်ကြီးဦးလင်ကိုလည်းအပါဝင်ပေါ့ကိုဆိုရှာတို့နော်ကိုတင်ဦးတို့အကုန်လုံးကလည်းကျွန်တော်တို့ကိုလိုက်လိုက်လဲလဲနဲ့အားလုံးအတူလောက်ကြအောင်ဆိုဖိတ်ခေါ်တဲ့အတွက်အမှန်တန်ကျေးဇူးတင်ပါတယ်အထူးသဖြင့်တော့ကိုပေါ့ပေါ့ကျွန်တော်ပကြီကားကိုဆွဲနေတဲ့အချိန်မှာဂီတာတီးပြီးတော့ဆယ်မွန်ငါတို့အပြန်တင်ချင်းနဲ့ကျွန်တော်ကိုအားပေးခဲ့တဲ့ကိုပေါ့ကိုလည်းလိုက်လိုက်လဲလဲကျေးဇူးတင်ပါတယ်အမှုမြန်သာသမားတွေဒီမှာပါနေတာကျွန်တော်တွေ့ရတယ်သူတို့ရဲ့တံပိုးတွေကတကယ်လို့ပြည်တွင်းမှာပဲကိုယ်အင်ကိုနေပြီးတော့စိတ်ကဘလောက်ပဲပါသည်ဖြစ်စေဒီလောက်မလုံနိုင်ပါဘူးအခုဒါကတော့တကဘာလုံးမှရှိတဲ့ပြည်သူတွေနဲ့စကားပြောလိုက်ဒီတော်လှန်ကြီးတဲ့ကိုပါလာအောင်ဆွဲခေါ်လာနိုင်တဲ့ထင်ရှားတဲ့သူတွေပေါ့အမှုပညာတစ်ခုလည်းမကပါဘူးနယ်ပယ်အသီးသီးမှာပြည်သူလူထုရဲ့စိတ်ချယုံကြည်မှုကိုရထားခဲ့တဲ့ပုံကိုယ်တွေအားလုံးရဲ့တံပိုးလည်းကျွန်တော်ပြောပြစီလူတယောက်ရဲ့ဘဝမှာအမြင့်မားဆုံးပေါ့သုလဟာဘာလဲလို့တွေးရင်လူတွေကယုံကြည်တဲ့ဟောဒီကုန်သူကိုစိတ်ချတယ်ဆိုတဲ့တံဘူးကတော်တော်အမြင့်ဆုံးလို့ကျွန်တော်ထင်တယ်လေအရာရာကိုပေါ့နော် smart ဖြစ်တာတွေမကဘူးစိတ်ချရတယ်ယုံကြည်ရတယ်ဆိုတော့အဲ့တော့ယုံကြည်လို့လည်းပတ်စံနေထဲကြတာပဲလေယုံကြည်လို့လည်းလွှဲအပ်ကြတာပဲလေအဲ့ကြတော့အားလုံးရဲ့တံဘူးတွေဟာအခုလို့စုံကြတာကိုကျွန်တော်တို့အောင်ဖို့ပဲကျွန်တော်မြင်နေတာဟုတ်ဒီမှာဟိုနာမည်ကကျွန်တော်တို့ဆယ်မွန်ငါးရုပ်ရဲ့အပြန်တ
ဒါကကျွန်တော်တို့ငငယ်တဲကကျွန်တော်တို့မြတ်နိုးတောင်မိုးထားတဲ့အစိုးတော်တေးရေးဆရာပကြီးဆရာစာရေးဆရာခင်ဝမ်းရဲ့ဆယ်မငါတို့အပြန်ကိုကျွန်တော်တို့ခံစားပြီးတော့ဒီကမ်ပိန်းကိုနာမည်ပေးကြတယ်ဒီပကြီးကားကိုလည်းလိုပဲပေးပါတယ်အဲ့ဒီပကြီးကားဆွဲတဲ့ခါမှာလည်းကျွန်တော်အဲ့ဒီတချင်းတွေကဟိုတက်ဝင်မှုနဲ့ကျွန်တော်ဟိုလိပ်ပြာနှိုးပြီးတော့ကြိုးစားခဲ့ပါတယ်အဲ့လိုပဲဆယ်မငါတွေရဲ့အလေးအထတွေကိုကျွန်တော်အင်တာနက်ထဲမှာတော့အချိန်ပေးပြီးတော့လိုက်ရှာပါတယ်ကြပြီးတော့သူတို့ရဲ့စွမ်းရည်သူတို့ရဲ့မတူတဲ့ဇွဲလုံးလားနဲ့သူတို့ရဲ့ချစ်မြတ်နှုံးမှုသူတို့ရဲ့ချစ်ချင်းမြတ်တာသူတို့ရဲ့နောက်မျိုးဆက်တွေပေးဆက်မှုတွေကိုပါကျွန်တော်တောင်းပန်ထားပြီးတော့ရေးခဲ့ပါတယ်အခုဒီမှာကြည့်ဆယ်မငါတို့ကအင်ပြန်ပါပြီတွေ့ကြပါလိမ့်မယ်ဘာကိုတွေ့မှာလဲဆိုတော့တစ်ချိန်ကအာနာသိမ့်ပြီးတော့အကျန်းဖက်ပြည်သူလူတို့ကိုရဲရဲဆက်ဆက်တတ်တဲ့အခါမှာအသက်ဘေးကိုလည်းလူပြေးခဲ့မှန်တယ်ဒါပေမဲ့ပြေးယုံနေပြေးတာမဟုတ်ဘူးအဲ့ဒီအသက်ဘေးကိုစွန့်ပြီးတော့မြစ်တွေကိုကြော်ဖြတ်ပြီးတော့ကူးခဲ့ကြတယ်အတိုင်းသားဒေသတွေမှာပညာတွေတင်ကြတယ်တင်တဲ့တင်အဲ့ဒီစစ်ပညာအပါဝင်ပညာမျိုးစုံကိုတင်တယ်ပြီးတော့ပြည်သူလူထုရဲ့ထောက်ပံ့မှုနဲ့ဟောဒီငကတ်ငတောင်းတွေချွတ်ပေးတာကအစနောက်ဆုံးပြတချို့တွေဆိုလို့ရှိရင်အိမ်တွေဘာတွေကိုပေါင်ပြီးတော့တချို့ရောင်းပြီးတော့ထဲဝင်ကြတာရှိတယ်ဘာဖြစ်လို့လဲဆိုတော့ယုံကြည်မှုနဲ့ငါတို့သားတွေငါတို့သမီးတွေပြန်လာနိုင်အောင်လို့ဘလို့ပြန်လာမှာလဲအညံ့ခံပြီးပြန်လာဖို့မဟုတ်ဘူးအောင်ပွဲနဲ့အတူပြန်လာဖို့အောင်ပွဲဆိုတဲ့နေရာမှာလဲတူတူတယောက်တစုတစ်ဖွဲ့ရဲ့အောင်ပွဲမဟုတ်ပါဘူးလူမျိုးတစ်မျိုးတည်းရဲ့အောင်ပွဲတော့မဟုတ်ဘူးဓမ္မတရားမြတ်တော်မူတရားရဲ့အောင်ပွဲပါအတ္တမပေါ်အနိုင်ယူပြီးတော့ပြန်လာခဲ့ပါဟောဒီယဉ်ကျေးတဲ့လူကဘာကြီးမှာငါတို့နိုင်ငံသားတွေဟာအတ္တမကဘလောက်ပဲလက်နဲ့အာဘူးနဲ့ရဲစဲရိုင်းဆိုင်သည်ဖြစ်စေငါတို့တွေဟာအဲ့ဓာတွေကိုရင်ဆိုင်ပြီးတော့ငါတို့တွေရဲ့ညီမှုငါတို့တွေရဲ့ထဲ့ဝင်မှုတွေနဲ့ပြန်ပြီးတော့ရင်ဆိုင်နိုင်ခဲ့တယ်ဆိုတာအဲလက်မဲ့ဗလာဘဝကနေပြီးတော့ကျွန်တော်တို့ဒီကနေ့ဂိုင်းနိုင်တာတွေဂိုင်းလာပြီးကြည့်လိုက်ပါမြင်ပါလိမ့်မယ်တစ်ချိန်ကစွန့်ခွာပြီးတော့ပြေးခဲ့တဲ့မြစ်ကြီးကိုဖြတ်ပြီးတော့တိုင်းသားဒေသတွေကိုပြေးခဲ့ကြရတဲ့အဲ့ဒီကနေပြီးတော့မှတိုက်ပွဲအတွက်အသင့်ပြင်ပြီးတော့ပေးဆက်ပြီးတော့လေ့ကျင့်ပြီးတော့ချွေးတွေသွေးတွေနဲ့ရင်းပြီးတော့မှအဲ့ဒီမြစ်ကိုဖြတ်ကူးပြီးတော့အခုလာပြီပြန်ရောက်ကြပြီအဲ့ဒါအပြန်လမ်းဘုံကိုရောက်နေပြီတွေးကြပါလိမ့်မယ်စိုက်ကယ်တွေနဲ့တွဲကားတွေနဲ့တဝောဝောနဲ့အုပ်ဖွဲ့ပြီးတော့ပြန်လာကြတာဒါဟာခစ်အဆက်ဆက်မှာဘယ်သောအခါကမှမကြုံဘူးသေးတဲ့တခဲနဲ့သောမျိုးဆက်သစ်တွေရဲ့အောင်ပွဲတော်လန်ကြီးကအချိန်ဟုန်မြင့်လာတာနော်ဟိုး1962 7 July ကစပြီးတော့လက်ဆင့်ကမ်းလာတာဘယ်သောအခါကမှနေမဝင်ခဲ့ဘူးဒီနေ့ပန်းဝင်မယ်အဲ့ဒါမျိုးဆက်အသီးသီးရဲ့ဂျေစုတရားကိုလည်းကျွန်တော်ဒီမှာထုတ်ဖော်ပြီးပြောပါတယ်ခေအဆက်ဆက်ကပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေတိုက်ပွဲဝင်ခဲ့ကြတဲ့ပြည်သူတွေသူတို့အားလုံးလက်ဆင့်ကမ်းလာတာဟောဒီ2021ຫນွေဦးတော်လန်ကြီးမှာနောက်ဆုံးပန်းဝင်မှုပဲအဲ့ဒီအတွက်ကြောင့်ဟောဒီကမ်ပိန်းမှာပါဝင်တယ်ဆိုတဲ့အခါမှာငွေအားဖြင့်လုံအားဉာဏ်ပညာဘယ်လိုအရာမျိုးနဲ့မဆိုပါဝင်ခဲ့ကြတဲ့ပြည်သူအပေါင်းဒီလိုပဲပြောပြသေးတော့ဒါတွေအားလုံးကပြည်သူစစ်စစ်တွေပဲအဲဒီတော့အမေအိမ်မှာဓမြတိုက်လူတက်မရင်းချစ်စသဖြင့်ပြုကျင်တိုင်းပြုတဲ့သူတွေကိုအညံ့မခံအရှုံးမပေးပဲနဲ့ရရနဲ့ကင်ဆွဲပြီးတော့ပြန်ခုခံကြတဲ့မျိုးဆက်တွေအတွဲဝိုင်းထောက်ပံ့ကြတာပဲအိမ်ဦးကားမှာရှိတဲ့ငကြီးတော်ဓာတ်ကိုဆွဲတဲ့လူလည်းဆွဲမယ်မိဘတွေကထင်းခုတ်တာငါးခုတ်တာကိုဆွဲပြီးတော့ခုခံတယ်လို့လည်းခုခံမှာပဲသူတို့လက်ထဲမှာဘာတွေးတွေ့ကျွန်တော်ပြောပါတယ်ဒါဟာအကျန်းဖက်သမားမဟုတ်ပါဘူးခုခံတာပါမိသားစုတွေခုခံတာပါတားတယောက်ရဲ့အမြင့်ဆုံးစုဆိုတာမိသားစုကိုအကာအကွယ်ပေးမှုပါပဲဒါတော့အဲ့လိုအကာအကွယ်ပေးရတဲ့အသက်ခံတာစွန့်ခဲ့ရတဲ့ကျွန်တော်တို့ရဲ့ညီအကိုမောင်နှမအားလုံးကိုလည်းအမတ်တရသူတို့မျက်နာတွေသူတို့နာမည်တွေကိုရေရွတ်ရင်းနဲ့ဟုတ်ပြီတော်လန်ရေးကြီးမှာသူတို့ညွှန်မှန်းခဲ့တဲ့သူတို့ပြစ်ဆက်တာတွေနဲ့ထိုက်တန်အောင်ပါဝင်ကြပါထဲ့ဝင်ကြပါနောက်နောက်ကိုလည်းဆက်ပြီးတော့ဟောဒီလိုပဲအပိသက်အောင်ပွဲအတွဲမိမိမှာရှိတဲ့ဉာဏ်ပညာတွေလောက်အားတန်ဖိုးတွေရှိသမျှခွန်အားတွေနဲ့ဆက်ပြီးတော့အတူအုပ်ဖွဲ့ပြီးတော့ပြန်တန်းရအောင်အုပ်ဖွဲ့ပြီးတော့ရေစံကိုတက်ကြရအောင်ကျွန်တော်တို့ဟောဒီအုပ်အုပ်အစည်းမပြက်ဘဲနဲ့ဆယ်မောင်းငါးများလို့နောက်မျိုးဆက်တွေအတွက်တာဝန်ကျေကြရအောင်လို့ကျွန်တော်တို့ဟိုဘလို့ပဲဖြစ်ဖြစ်ပါတကယ်တော့ဒီပမာဏဆိုတဲ့ဟို
ကိစ္စကတော့သူ choose စင်းနဲ့ဝင်ဝီနဲ့သူတို့နိုင်တော့ပေါ့ဗျာလိုက်တာနော်ကျွန်တော်တို့ကစီကိုကျွန်တော်တို့ကချီးကျူးရမယ်နောက်တစ်ခုကကြာတော့ဟိုအားလုံးဝိုင်းပြီးတော့ဟိုပါဝင်မှုပဲဗျအဲ့မှာမှပါဝင်ဆိုတာနစ်နစ်ကာကာစိတ်တွေနဲ့ပါကြတာဗျနော်ဒီဟာကဝိကျေတန်းကြီးမဟုတ်ဘူးနောက်တစ်ခုကကြာတော့ဘယ်အရာမဆိုပေါ့ငါတို့အားလုံးစုပြီးတော့လုပ်ရင်အောင်တယ်ဆိုတာကိုပြနေတယ်ဗျကျွန်တော်ဟိုပါမနာကိုကျွန်တော်ဟိုပင်ကနားနေကိုကျွန်တော်မရေတွက်တော့ပါဘူးဘာပဲဖြစ်ဖြစ်ဒီလောက်အထိကျွန်တော်တို့ထဲဝင်ကြတယ်ဒီလောက်အထိစိုက်ထုတ်ကြတယ်ပေါ့ဗျာနော်အဲ့ဒါကျွန်တော်တို့တတ်နိုင်တာကတော့ဒါပဲတုံ့ပြန်တာပဲလေအဲ့တော့ဘလို့ပဲဖြစ်ဖြစ်ပါဒီပကြီးကားကိုရသွားတဲ့သူတွေနဲ့ကျွန်တော်တို့တစ်ချိန်ကြရင်လည်းကျွန်တော်တို့ဟိုစုံညင်ပါသေးတယ်အဲ့ကြရင်တော့ဒါအောင်ဝဲနဲ့အတူပေါ့နော်အောင်ဝဲဆိုတာကအားလုံးကလေးဒီခုနပြောသလိုပေါ့ဟိုဒီမိသားစုကိုအကာအကွယ်ပေးရင်ဒီဓမြတွေကိုပြန်ခုခံရင်းနဲ့ကျွန်တော်တို့အိမ်မပြန်နိုင်ကြဘူးအိမ်မပြန်နိုင်တော့ဘူးဆိုတဲ့ကျွန်တော်တို့ရဲ့သူရဲကောင်းတွေကိုလည်းကျွန်တော်တို့ကျယ်စုံတဲ့ညရဲ့အမေအိမ်ရဲ့ကောင်းကင်မှာသူတို့ကိုကျယ်ပွင့်များအဖြစ်ကျွန်တော်တို့ပြန်ဆောင်ရှင်ပါသေးတယ်ကျွန်တော်တို့ဟိုအားလုံးတော့အမေအိမ်တွေရဲ့လမ်းများပေါ်မှာပေါ့နော်ကျေးလက်တွေရောမြို့ပြရဲ့နန်းနေပေါ်မှာရောအဲ့လိုကျယ်စုံတဲ့ညပြန်ဆောင်ရတဲ့အခါမျိုးမှာတော့ဒီတို့အမှတ်တရပေါ့ဗျာဒီပကြီးကရသွားသူတွေရောအခုမှတန်းနိုင်သမျှဝင်ပြီးတော့ဟိုအားဆိုင်ခဲ့ကြတဲ့သူတွေကိုရောနော်ဒီမှာဒီတရားကိုအထမြောက်အောင်ဟိုဝိုင်းကြတဲ့သူတွေကိုအကုန်လုံးပေါ့အားလုံးရဲ့တန်ဖိုးတွေကိုတရားနေပါမယ်ဒါသည်ဒီတော်လန်ရေးကြီးရဲ့တစိ့တစ်ပိုင်းဖြစ်ပေမဲ့ဒီတော်လန်ရဲ့သင်္ကေတပဲဗျဒါကဘာကကျွန်တော်တို့ကြည့်နေတယ်နော်ကြည့်နေတယ်ဆိုတာဒီလူမျိုးတွေဟာလက်လျှော့သွားတတ်တဲ့လူမျိုးလားဒါမှမဟုတ်ရင်မိမိမှရှိသမျှအစွမ်းနေနဲ့ပေါင်းပြီးတော့အဝဲမရောက်ရောက်ချီမာလားဆိုတော့ကြည်နေကြဒါကျွန်တော်တို့ဘသူ့မှာအာမကိုဘူးဒါပေမဲ့ကဘာကြီးရဲ့အတိမတ်ပြုမှုထောက်ခံမှုကတော့လိုတယ်ဗျဒါတွေနဲ့ကျွန်တော်တို့ဆက်သွားနေရတာတန်တမာရေးတိုက်ပွဲတွေရှိတယ်เนาะဘန္နာရေးတိုက်ပွဲတွေရှိတယ်အဲ့တော့အဲ့ဒီမှာဘန္နာရေးတိုက်ပွဲကလည်းအမှန်တရားရေးကြည့်တယ်အဲ့တော့စစ်ကောင်စီရဲ့ရပောက်ရလန်းတွေကိုကျွန်တော်တို့ကဖြောင်ပြောတာအကုန်လုံးဖျက်တော့ပြရမှာပဲအဲ့ဒီအလုပ်တွေမှာလည်းဝိုင်းလုပ်ကြပါသွေးစုံတွေတုတ်ရှားမှုလို့ဟာမျိုးတွေမှာပေါ့เนาะအဲ့ဒီမှာလည်းပါကြအဲ့တော့တခါတည်းလဲပြောပြရစီဗျာဒီပကြီးကားနဲ့တိုက်ရိုက်မဆိုင်ပေမဲ့အခုသွေးဝိုက်ပြီးတော့ဆိုင်နေတာပဲဘာလဲဆိုတော့စစ်ကောင်စီကထုတ်တဲ့ရပောက်ရလမှန်တယ်မြအရက်ဘီယာ secret ဘီလန့်မြေကအစဗျာလူတွေတစိုက်တွေနာမည်သိနေကြတာပဲအကုန်သိမ့်မောက်မောက်ကိုမောက်အောင်မှာအဲ့ဒီလိုပြက်ပြက်သားသားပေါ့နော်ငွေအများကြီးမတိုက်နိုင်ဘူးမဟုတ်လားမတက်နိုင်ကိစ္စမရှိဘူးသိမ့်မောက်မယ်အဲ့ဒီလိုမျိုးအဲ့ဒါတွေလုံနိုင်ရမယ်ကျွန်တော်တို့ပြီးတော့စစ်ကောင်စီကိုအသက်ဆိုးရှည်အောင်ဘေးကနေပြီးတော့အားပေးနေတဲ့အဲ့ဒီပြည်တွင်းကဗန်လုပ်ငန်းတွေကိုလည်းကျွန်တော်တို့ပညာပြမှာပဲပြည်သူတွေဘာလို့လဲဆိုရင်ကောင်းကောင်းသိတယ်အဲအဲ့ဒီပတ်စံတွေနဲ့ကျွန်တော်တို့ပြည်သူတို့ထပ်ပြီးတော့တတ်တာမျိုးဖြစ်လို့မရဘူးအဲ့ဒါတွေကိုထုတ်ပြီးတော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ဟောဒီအနှွေဦးဖွံ့ဖြိုးရေးဗန်လုပ်ခါမျိုးမှာကျွန်တော်တို့အကောင့်တွေဖွင့်ရမယ်ဒါမှကျွန်တော်တို့ကတစ်ချက်ကိုနှစ်ချက်ပြတ်ရန်သူဗန်နာငွေကိုဖြတ်မိမိရဲ့ဝင်နာဝင်ငွေတွေထပ်တိုးအောင်လို့လုပ်ရမယ်အဲ့ဒါတွေမှာလည်းဝိုင်းပြီးတော့ကူညီနိုင်ပါစေဒီနေ့အမှတ်တရပေါ့လေဘယ်လိုပဲဖြစ်ကျွန်တော်တို့ကိုအောင်သူရသောအဲ့အပါဝင်ပေါ့နော်ခုနကကိုလှမျိုးအောင်ကိုဇေယသောကိုချင်းမီတို့အပါဝင်ဒီလိုအမှတ်တရနှစ်ပတ်လည်နေတဲ့နေ့မှာတော့အဲထိုက်ထိုက်တန်တာပါနော်ဘလို့ပဲဖြစ်ဖြစ်အားလုံးပေးနိုင်တယ်များပေးပြီးတော့အစွမ်းနေအစိုက်ထုတ်ခဲ့ကြတာဤတို့တခြားသောကမ်ပိန်းတွေတခြားသောလှုပ်ရှားမှုတွေမှာလည်းပါနိုင်ကြပါစေနမ်မာတွေပေါ်မှာလူဂုံတိတ်ခါအတွက်အနာဂတ်မျိုးဆက်တွေအတွက်လက်နဲ့မဲ့ငင်းချမ်းစွာဆန္ဒပြရင်းနဲ့လက်သုံးချောင်းထောင်ခဲ့တဲ့ပြည်သူအားလုံးကိုဂုံပြုတ်လိုက်တယ်လို့ကျွန်တော်နားလည်ပါတယ်ဆိုတော့ဒီပမာဏဟာအားလုံးရင်ထဲမှာချမ်းမြေ့စေမယ်လို့လည်းကျွန်တော်ယုံပါတယ်အကောင်းဆုံးကတော့ခွန်အားတွေရတာပါပဲကျွန်တော်တို့ပြည်သူတွေဟာဘယ်တော့မှသွေးမအေးဘူးဘယ်တော့မှအရှုံးမပေးဘူးဒီဝဲကပန်းဝင်မဲ့ပွဲဖြစ်တယ်ဆိုတာကိုကောင်းကောင်းခိုင်ခိုင်သတိပြခဲ့တယ်လို့ကျွန်တော်ယုံပါတယ်အခုလို့မှန်မှန်ရရဖြစ်သွားအောင်ကနန်းကအစတိုးပေးခဲ့ကြတဲ့အလုံးသောပေါ့နော်3000ကစားပြီးတော့တိုးပေးခဲ့ကြတဲ့ကျွန်တော်တို့ရဲ့မိသားစုတွေပေါ့ရောက်ရအရက်ကနေပြီးဒီဒေါ်လာရေးကိုနိုင်ကိုနိုင်ရမယ်ဆိုတဲ့စိတ်နဲ့ဝင်ပါကြသူအလုံးကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်ပြောသလိုပါပဲလူဆိုတာကြောက်နေတဲ့အရက်ကအေးမကြည့်ဘူးကြင့်နေတဲ့တရားသာနဲ့ဗရာဏပါလို့ပြောသလိုပေါ့ကြောက်ရအရက်ကအခုလိုပြည်သူဘက်က
နိုင်ကိုနိုင်ရမယ်လို့သင်္ကေတပြလိုက်တယ်လို့မြင်ပါတယ်အဲ့တော့လောကနိယာမအတိုင်းပေါ့ဗျာအဓမ္မကိုဓမ္မကသာလဲနိုင်ကြီးပေါ့ကိုချင်းမီပြောသလိုပေါ့ဗျာတရားတဲ့ဘက်ကနိုင်ကြီးပေါ့ဗျာကျေးဇူးတင်ပါတယ်